ဌာနလူပြုလို့လာကြသူအလှမကာတနာအလို့ကျွေးလျှော့လို့ဒါနဒုက္ခလေးတော့ရအိုးလူသားကပူရင်တော့ကပြညာနေကဲမမဲ့လူမျက်နှိပ်ပန်းလန်းမပြတ်စီမမှန်း